ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာအနုပညာနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုပရိသတ်တွေအချိန်နဲ့တပြင်းညီသိရှိစေဖို့အတွက်တင်ဆက်ပေးနေတယ်ကျွန်တော်တို့ရဲ့အနုပညာမိုးကောင်းရဲ့အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ညဉ့်ညံ့ကူကူကခီးသွားနေတဲ့အတွက်ကြောင့်မလို့ကျွန်တော်တယောက်တည်းရပဲပရိသတ်တွေကိုဒီအနုပညာနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတင်ဆက်ပေးသွားမှာပါဒီနေ့တင
ခုပထမဆုံးအနေနဲ့ပြည်သက်တွေကိုကျွန်တော်ကတင်ဆက်ပေးသွားမှာကတော့ခုနကကျွန်တော်ပြောခဲ့တဲ့အတိုင်းပြည်သက်ချစ်တဲ့အမှုပညာရှင်တယောက်ရဲ့သတင်းတပုတ်ပဲဖြစ်ပါတယ်ဒီသတင်းကဆိုလို့ရှိရင်တော့ Shwe Kit Her Fans ဆိုတဲ့ပွဲအကြောင်းပဲဖြစ်ပါတယ်ဒီပွဲကဆိုရင်ထက်ဆင်အကယ်ဒမီဝင်းမုံရွှေကြီးကနေမှသူ့ရဲ့ fan တွေနဲ့ပျော်ပျော်ရွှင်ရွှင်တွေ့ဆုံသွားမယ့်အစီအစဉ်လေးပဲဖြစ်ပါတယ် Shwe Kit Her Fans ပွဲကိုတော့လာမယ့်ဇွန်လ3ရက်နေ့မှာမန္တလေးကကစ်ကစ်ကိုချစ်တဲ့ပြည်သက်တွေနဲ့အတူအဆိုတော်အာတီရဲ့တီဆိုဖျော်ဖြေမှုတွေပျော်ရွှင်ပွဲ game အစီအစဉ်တွေကန်ဆမ်းမဲ့အစီအစဉ်တွေနဲ့ပျော်ပျော်ပါပါကျင်းပပြုလုပ်သွားမယ်လို့သိရပါတယ်နေရာလေးကိုတော့တိကျမှတ်ထားစေချင်ပါတယ်နေရာကတော့မင်းသလာမန္တလေးမှာဖြစ်ပြီးတော့အချိန်ကတော့ညနေ၄နာရီဖြစ်ပါတယ်ဒီသတင်းကိုတော့ဒါမန္တလေးကပြည်သက်တွေအတွက်ကျွန်တော်ကသတင်းကောင်းတစ်ရက်အဖြစ်တင်ဆက်ပေးလိုက်ပါတယ်နော်ခုပြည်သက်တွေကိုကျွန်တော်ကဒါဝင်းမုံရွှေကြီးကနေမှာမန္တလေးမှာကျင်းပပြုလုပ်သွားမယ်ပွဲအကြောင်းလေးကိုလည်းပြောပြပေးပြီးသွားပြီဆိုတော့အခုတေးစီရီမိတ်ဆက်ပွဲတစ်ခုအကြောင်းကိုသိရှိစေဖို့အတွက်ပြောပြချင်ပါတယ်ဒီတေးစီရီမိတ်ဆက်ပွဲရဆိုလို့ရှိရင်တော့တေးရေးတေးဆိုစစ်ဟင်းရဲ့မြတ်ချယ်ရီ DVD Karaoke ကိုတေးစီရီမိတ်ဆက်ပွဲအခမ်းအနားပဲဖြစ်ပါတယ်ဒီအခမ်းအနားကိုတော့ခင်ရေသနာဦးကနေမှာတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာပစင်းစံစံများကိုကြားနေတတ်တဲ့ပြည်သက်များအတွက်ဒီကနေ့မှာတော့အသစ်ထွက်ရှိလာခဲ့တဲ့တေးသန့်ရှင်စစ်ဟင်းရဲ့အာမြတ်ချယ်ရီလို့အမည်ပေးထားတဲ့ DVD အသစ်ထွက်ရှိလာတဲ့စာနေစဲမိတ်ဆက်ပွဲအခမ်းအနားကိုတင်ဆက်ပေးကြပါရှင်အခုရောက်ရှိနေတာကတော့ Orchid Hotel ရောက်ရှိနေတာပါတင်းသက်ရှင်စင်ဟင်းရဲ့မြတ်ချယ်ရီဆိုတဲ့ DVD မှာတော့ကိုပိုင်တန်စင်နေပုံဝင်ထားပြီးတော့တခြင်းအသစ်6ပုံနဲ့အတူ DVD ကိုပြုလုပ်ထားဖြစ်တယ်လို့သိရပါရှင်ဒီခွေကိုတော့ DVD ကိုလည်းအကောင်းဆုံးစူးစမ်းပြီးတော့ရိုက်ကူးပုံဖော်ထားတာဖြစ်ပါတယ်တင်းသက်ရှင်စင်ဟင်းရဲ့စူးစမ်းမှုတွေရဲ့ရလဒ်ကိုတွေ့မြင်မှာဖြစ်တယ်လို့လည်းသိရပါရှင်ဒီခွေကတော့ Bobo Music Production ကနေပြီးတော့ဖြန့်ချီมาဖြစ်ပြီးတော့မေလာ31ရက်နေ့မှာပြည်သက်တရလက်ထဲကိုဖြန့်ချီသွားမှာဖြစ်တယ်လို့သိရပါတယ်။ဒါကြောင့်မို့တခြင်းတန်စင်တွေကိုကြိုက်နေတဲ့ပြည်သက်များအတွက်အသစ်ထွက်ရှိလာတဲ့တေးသန့်ရှင်စစ်ဟင်းရဲ့မြက်ချယ်ရီဆိုတဲ့ DV နဲ့ပတ်သက်တဲ့အကြောင်းအရာကိုဆက်လက်ပြီးတော့ကြည့်ရှုအားပေးပါအောင်ရှင်။ဒါမှငင်းငင်းတော့ကောင်းကင်ဆိုရဲခွေတွေက6ပုတ်ပါပါဘူး6ပုတ်ဆိုတဲ့နေရာမှာငင်းငင်းတော့ကောင်းကင်ဆိုတဲ့တချင်းလည်းပြန်ပါတယ်မြက်ချယ်ရီပါတယ်ရိုးနေပေးမယ်ပါတယ်ကြောက်နေလည်းပါတယ်ချစ်မိတာတဲတဲ့ခါပါတယ်အဲ့လို6ပုတ်ပါပါတယ်နောက်အစ်6ပုတ်ပါပါတယ်အစ်6ပုတ်မှာမှဒီဘက်နည်းနည်းကြောက်တဲ့ပုံစံမျိုးလည်းတစ်ပုတ်ပါတယ်အဲကြံတဲ့ဟာကတော့ကျွန်တော်ရဲ့ဟန်အတိုင်းအားနဲ့ဆိုရတဲ့ပုံစံမျိုးလေးတွေပေါ့အဲ့လိုလေးတွေကျွန်တော်ပါပါတယ်အဲဒီခွေကြီးကအရင်ကြီးကိုလည်းစူညံနေတဲ့ကီတာရစ်တွေနဲ့အများကြီးအဲ့လိုမျိုးမပါပါဘူးတပုတ်နှစ်ပုတ်သုံးပုတ်လောက်ပဲပါပါတယ်ဟုတ်ဟုတ်မြက်ချယ်ရီဆိုတာကတော့ကျွန်တော်ကကော်ရက်ဘိုက်ကိုအရင်ရှာခဲ့တဲ့တခြင်းမှာကော်ရက်ဘိုက်မှာတခါတည်းနားထဲဝင်ရောက်နိုင်လောက်တဲ့တန်စင်တစ်ခုကိုကျွန်တော်ရှာမယ်ဆိုပြီးကျွန်တော်ရှာတဲ့အခါမှာမြက်ချယ်ရီဆိုတဲ့တန်စင်နေရာမှာသူကတန်စင်တစ်ခုထွက်လာတော့ဒန်ဒါရီအဲ့လိုထွက်လာတယ်အဲ့မှာစာသားတွေထည့်ကြည့်ရင်လည်းမြက်ချယ်ရီဆိုတဲ့စကလုံးကြီးကအဲ့မှာလိုက်ဖက်နေတယ်အိုက်ဖန်ရောမြက်ချယ်ရီဆိုတဲ့စကလုံးလေးကလည်းကိုစဉ်းစားလိုက်တော့ main ကလေးတယောက်ဖြစ်နေတယ်အိုက်စကလုံးလေးကအဲအားကြောင့်မလို့ဒါ comment လေးတယောက်ကိုမွန်းတင်ပြီးတော့မှဟိုသူ့ပုံမှာကြာရှုံးပြီးတော့ဒူးထောက်ပြီးတော့ကိုနှလုံးသားကိုတိမ့်ပိုက်ပြီးတော့စီးဝင်လာတဲ့ comment လေးတယောက်ဆိုတဲ့အားမျိုးကျွန်တော်ဖန်တီးပြီးတော့ရေးဖွဲ့ထားတာဖြစ်ပါတယ်ပြီးတော့ slow rock အချင်းပါပဲခုပရိသတ်တွေကိုထပ်ပြီးတော့တင်ဆက်ပေးသွားမှာကလည်းခင်ရေသနာဦးကနေမှပရိသတ်တွေအတွက်တောက်ရောက်ပြီးတော့ရိုက်ကူးထားတဲ့မြန်မာဂီတပွဲတော်ဖျော်ဖြေပွဲစာနယ်ဇင်းရှင်းလင်းပွဲအခမ်းအနားပဲဖြစ်ပါတယ်။ဒီစာနယ်ဇင်းရှင်းလင်းပွဲကိုလည်းပရိသတ်တွေသိရှိစေဖို့အတွက်ကျွန်တော်အခုပဲဖွင့်ပြလိုက်ပါတော့မယ်ခင်ဗျ။
ဒီနေ့ညချက်ပရိသတ်များအတွက်ဒီကနေ့မှာတော့မြန်မာဂီတပွဲတော်နယ်ပတ်သက်တဲ့စာနယ်ဇင်းရှင်းလင်းပွဲအခမ်းအနားကိုတင်ဆက်ပေးကြပါရစေ။အနည်းပညာမူကောင်းရဲ့အဖွဲ့သားတွေအခုရောက်ရှိနေကြတော့မြန်မာဂီတပွဲတော်ရဲ့စာနယ်ဇင်းရှင်းလင်းပွဲကျမပြုလုပ်တဲ့နေရာဖြစ်တဲ့အော်ကက်စထရာတို့ရောက်ရှိနေတာပါ။မြန်မာဂီတပွဲတော်ဆိုရင်တော့တတိယအကြိမ်မြန်မာပြုလုပ်တဲ့ပွဲခန္ဓာတစ်ခုလည်းဖြ
ဒီနေ့ရှင်နေရနေပြီးတော့ရှင်ချင်းမှုဖွယ်လေတဲ့ပွဲခဏတစ်ခုလည်းဖြစ်ပါရဲ့ရှင်ပွဲခဏကတော့မေလ၂၈ရက်နေ့ပြီးတော့ဇွန်လ၁၄ရက်နေ့ထိကိုကျွန်မပြုလုပ်တော်မှာဖြစ်ပါတယ်ဒါကြောင့်မို့ဒီခေတ္တပွဲရောနဲ့ပတ်သက်တဲ့အကြောင်းအရာလေးနောက်ပြီးတော့ကျွန်မပြုလုပ်တော်မယ့်ဖြောပြပွဲနဲ့ပတ်သက်တဲ့အကြောင်းအရာကိုတင်ဆက်ပေးကြပါမယ်ပရိသတ်များအားလုံးဆက်လက်ပြီးတော့ကြည့်ရ
Music festival lo ami pe tha de kanwe ti guitar phyo pye pwe raw ga di ne pa ne so yin no myu da sa yom ma lou khe ra 3 ne shi ba bi sa lou da ga raw wazia yau shin yom ma lou phit ba de ai ya ni hne tai a aw myin myin ne pyu lou khe ra 3 chain tai mi bo no patama ga raw yin chin mu win yi thana 20 sin pan bo khe ba de di ne ma le yin chin mu win yi thana ye atimat pye mu ne myu da sa yom ma be final concert lou ma ba ဖြောပြေးရေးအနေနဲ့ကတော့မြန်မာနိုင်ငံသတင်းပညာရှင်များအစီအယုံနဲ့ပူးပေါင်းပြီးတော့ဖြောပြေးရေးအစီအစဉ်တွေပြုလုပ်မှဖြစ်ပါတယ်ရှင်။သူကဂီတပွဲတော်ဆိုတာကမတော်ကဖိုင်နယ်ကွန်ဆတ်ကိုပဲတော်တော်မြင်တာပေါ့။တကယ်တကယ်သူကအရင်နှစ်တည်းကလေးကလုပ်ခဲ့တာပါဒီနှစ်မှမဟုတ်ဘူး။ပွဲတော်ရက်တက်တက်ပတ်လို့သူကတော့ပြောတာပေါ့နော်။သူကဘလိုလဲဆိုတော့ဟိုမျူစစ်အင်စတီကျူတီဂီတမိတ်တို့လို့ကြော
ဒီနေ့ကျွန်တော်ကတင်ဆက်ပေးသွားမှာကတော့ခုနကကျွန်တော်ပြောခဲ့တဲ့အတိုင်းပရိသတ်တွေကိုကျွန်တော်ကတင်ဆက်ပေးသွားမှာကတော့ခုနကကျွန်တော်ပြောခဲ့တဲ့အတိုင်းပရိသတ်ချက်တွေအမေရိကန်နိုင်ငံ Taipei နိုင်ငံ Singapore Malaysia နောက် Southeast Asia နိုင်ငံတွေကဂီတပညာရှင်တွေ Bubang biro seni ya tayo nak cello, rotary orchestra, or instrument ni bono. Arati kade tu ye pare apa? Ni mana ingat ngah turi apa ni asyik ni ne pangsam awa. Di ni maro tu jamu apa le? So ini karo ni jamu tak kedua seyari cangtari pare bono. Di ni karo kerumim ni mabi caw seni yuaza putusan. Turun ni yang ne Bubang biro pihon mawa.